ဝိသုဒ္ဓိမဂ်ကိုသင်လို့ရှိရင်မပြေမရှေ့ကပြောစမ်းရှိတယ်။ဘုန်းကြီးတွေဝိသုဒ္ဓိမဂ်တက်ပြီးရင်တောထွက်ရင်ထွက်မထွက်ရင်လူထွက်တယ်နဲ့။လူတွေတော့ဘယ်လိုပြောလဲ။လူတွေကထွက်ကြပြီ။တောထွက်ဖို့ပဲ။တောထွက်ရင်မထွက်ရင်ဒီတိုင်းနေရော။ဘယ်လိုလဲ။ဘုန်းကြီးတွေကတော့တွေ့ရင်တွေ့မတွေ့ရင်လူထွက်တယ်တရုတ်တွေတော်တော်များများတော့ဖောက်ကြောင်းကိုသွားထိုင်ကြတာကြာကြီးอ่ะအဲ့ဒါဟောက်ကိုညွန်တော့အဲ့ဒါများများသွားထိုင်ကြလူလို့ယူလို့ကြောင်းကတူပြည့်နေပဲသူတယောက်သူတပါးတည်းမဟုတ်အဲ့လိုအားရရဗမာပြည်မှာ25ရက်ရောင်း20ရက်နေပဲမထင်တရားတရားဟောတန်တကရတဲ့ဟာဥတောင်းလွင်ဆိုတာလဲတရားတရားဟောတန်တကပဲယင်းနီးပြနီးနီးသိအင်္ဂလိပ်စာဆိုတာလေရှိတယ်ဥတောင်းလွင်နောက်ဥရွှေဇံအောင်ကြီးတို့အဲ့ဒီတော့ဥရွှေအောင်ဥရွှေအောင်အများကြီးပဲအဲ့လိုဟာတွေကတခြားတရားအောင်ပြီးထွက်တာတွေအများကြီးပဲဝိသုဒ္ဓိမဂ်ကလည်းဟုတ်လားဘာလို့ဟိုကတအုပ်လုံးသင်တယ်မလို့ဘူးစလက်တက်ကိုသင်တချို့အရေကဟိုဘယ်ပေါ့ the most important ကိုရွှေရချိန်မရှိဘူးလေလူတွေမှာတော့တကယ် daily life နဲ့တကယ်အသုံးဝင်မယ်ဟာရွှေချက်ပြီးဘုန်းကတုတ်တွေအခု73တုတ်15အုပ်လောက်ထုတ်ထားပြီပါဠိလိုထုတ်ထားပြီအုပ်ဘုတ်လက်လေးတွေပြန်ရိုက်တယ်အကြီးတွေဒီအုပ်ကြီးတွေကနေပြီးတော့ဝိသုဒ္ဓိမဂ်ကိုလည်းဘုန်းကပြန်ပြီးတော့ခြုံရေးနေမပြီးသေးလို့မပြီးသေးတာဆိုတော့ပြီးဖို့တော့တိတ်မလွယ်ဘူးဟိုသွားတည်သွားသွားရင်တော့အဲတနေ့ရက်ထဲမှာနေပြီးတော့ကွန်ပျူတာသမားကွန်ပျူတာတွေတော့အခုအကြောင်းမှာ6လုံးလောက်ရှိသွားပြီလှူထားတယ်အဲကွန်ပျူတာကျန်းကျင်ကျင်ရိုက်တတ်တဲ့လူကိုငှားရအောင်မှာငှားပြီးတော့ဖင်မြင်းမြင်းနဲ့ရိုက်ခိုင်းမှာအဲ့လိုခုဖုံးထုတ်ထားတဲ့အရာမာသရိဝရဏတုတ်အာဒီဝိသောပမတုတ်ထုတ်ထားပြီအဲ့ဒါလေးတွေကိုသင်မှပြန်ပြီးတော့သုတ်တန်တစ်ခုတစ်ခုကိုအကုန်လုံးခြုံငုံပြီးတော့မာသရိဝရဏတုတ်နောက်ဓမ္မစကြာအနတ္တလက္ခဏာအဲ့အရာတုတ်တုတ်တုတ်ကိုလက်တွေ့ကျင့်သုံးလို့ရသည်ထီအောင်လက်တွေ့ကျင့်သုံးတဲ့အပိုင်းနဲ့ဟိုတန်းပေါ့ apply method ကိုဦးစားပေးပြီးတော့သင်တော့လေ simplify နားလည်ရမယ်အကုန်လုံး simplify လုပ်ပြီးတော့သင်ရင်သင်ရင်အင်္ဂလိပ်လိုလည်းပြန်သွားဖို့ရှိဒီဝိသုဒ္ဓိမဂ်ကြီးကဖတ်ကြည့်ပါလားတိတ်ဒုက္ခရောက်တာနေ့တည်းတောင်ဖတ်တတ်ဘူးအခုဒီပြန်ထားတဲ့ဟာလေဘောဘမနစ်တစ်နှစ်ကသင်တာသူတို့အဲ့ဒီ copy မှုတစ်ခုပေးတယ်ဘုံကပါဠိကနေတည်းရဲ့ရှင်းပြတယ်သူတို့အဲ့ဒါတွေနားမလည်ဘူးရှင်းပြပြီးမှနားလည်တာဒီတိုင်းဖတ်လို့ကတော့နားမလည်နားမလည်ရောမကဘူးအခုပြန်တဲ့လူတွေကပါဠိ scholar မဟုတ်ဘူးပါဠိ scholar မဟုတ်ဘူး subject matter အကုန်မသိဘူးအင်္ဂလိပ်စာတတ်တာပဲရှိတယ်
Tua pada biasa solusi, nampada janji ya, me sabje meta nale ya, me di tunggu ma pipi son, no sih, macam. Ari kena Saudi deh macam, siaraji ya, pemulu siaraji itu, ini pamau kaje siarabiari ni, siara udilan nana. Ari tua kono punya Saudi, type patan, biro tu Saudi deh macam, ye nama cerita, ma biasa ni. Pono le dekha shakai ne uzen lo ji de be ban ji ji san ne belo thin le de hou de sia lo byo le ban ji lo pyan tha lo ma pyan tha de de ge ho ma ti yin naw kaung paw ti lai yin mu yin sa a de be lwe ni da a ku di ma sia lo u ra sain sia nga tha a sa a la ta ba do purification le da be ho ma ra sa yin sia ho a pit tin mo ma hou paw mu ดูได้แล้วมาနိုင်น่ะบ่เนาะอะไรอาราเอสยูเมนซาเลยมาราอาลูลูดาเยโหเรียนผิดแช่เพเนาะฟอร์กิฟเนสอิสเบตเตอร์บ่มาไม่ชื่อรู้แล้วเปล่าเลยเนี่ยกูแล้วมามาแล้วตัวแล้วมามาทุกตัวอำนาจที่พูดด้วยตัวเปล่าอ่ะตัวชุบชะได้นี่เนี่ยไม่เปล่าอ่ะอำนาจที่พูดด้วยตัวเปล่าไม่ได้พยายามมาနေเลยพยายามมาเลย ဒီမားထားဆိုတာကိုထောက်ပြကြတာအခုမိုးကိုဆရာတော်ဖျားကြီးခေါ်တဲ့အချက်တွေတောင်ထောက်ပြတာရှိတယ်ပေါ့မပြေဘူးเนาะအဲ့ဒါအကုန်လုံးဘုန်းဘုန်းတို့ခေါ်တာတွေများလာလို့ရှင်လဲထောက်ပြတာရှိမှာပဲနောက်ကြတယ်ဒါမို့လို့ခရီးဆိုင်ပြီးခေါ်တယ်ခေါ်တဲ့အခါစကားကိုအလွန်အကျွံမဖြစ်အောင်စကားသုံးတာအလွန်အကျွံဖြစ်သွားတဲ့တည်းတခါလေးကြတော့ပြောရင်းကနေပြီးတော့အဲ့ဒါမျိုးလေးတွေပေါ့ Shah chole do na mo. Slip down. Eh, mule ya, ma biar do ada sini. Saud he jero ma ma objang di sana. Mahasi siapa biar ille? Oh, papu jalan tu. Nada lagi nado ma. Nada lagi nado. Pung horan le. Nada lagi nado ni cakup si siapa biar i. Oh, biar do le. Dewi ni dekhu pung teh biar do. ထပ်ပြောတာဆရာတော်ကြီးတွေကိုဟိုရင်ဖြစ်တာမဟုတ်ဘူးတတိထားဖို့ရတယ်သူပြောပြအမားဆိုတာဘုန်းတို့ဗမာပြည်မှာစစ်တွင်းကပြန်လည်မှုသွားတဲ့အဘိယာရမဆရာတော်ဆိုတာစာတာအတတ်တဲ့ဆရာတော်ကြီးနှမျိုးဥသိကောင်တာတက္ကဒဝါဒရီရောကုန်တတ်တယ်ပါဠိထဲမှာတက္ကဒနောက်ခံတဲ့ background ကတက္ကဒတက္ကဒကျန်းကိုမကြည့်နိုင်လို့ရှိရင်ဒီဘာဆိုလို့လဲဆိုတဲ့အိဗေမသိနိုင်ဘူးတချို့ကသူ source ကိုသိဖို့လိုတယ် many sources ပဲသူက saudi commentary တွေကြတော့ many sources သူရဲ့ background နေ source တွေမသိဘဲနဲ့သွားပြီးတော့ဆုံးဖြတ်လို့မရဘူးတချို့ကဒါကဘယ်အကျန်းကိုညွှန်းတာဒါကဘယ်ကဘယ်ကစကားကိုယူထားတာဆိုတာအခြေခံတွေအကုန်သိဖို့လိုတယ် ไอ้เสี่ยรอยยี้ถ่าเนี่ยมอกกลานะปยากรณะตระจั้นสิเลยไอ้เสี่ยรอยยี้ถ่าล่ะโหอัตถกราเสี่ยยี้ฤตองว่าเว่เด้ปาลีบาชิน different version สิเลยมูกวยขอล่ะบ่ไอ้different version ကိုជីပြီးတော့อัตถกราเสี่ยรอยยี้เสี่ยยี้ฤตองอธิบดีมาพ่นน่ะสิเลยส่วนจองดูท่องผิด Shema Borugoda Ma Pwen Tha Na Ho Tu Thao Thao Pya Nae. Thakye, Ho Thakra Siya Yire Sa Ma Gere Le. Yan Da Do Ma Pamara Lekha Si De Re So Yiro Bhova Da Garaan Si De Re Le. Pamara Lekha Sa. Nen Nyama Su Yau Lu. Athen Ga Di Lu Thien Biro Ye Lai Da. Lue Dwara Le Re Si De. Toto, Thay Ye Ji De Che Le Di Lue Ra Ra Ma Ho Phu Bo. Sabe saya yusa lidi dikali, tema yema lidi sih. Erariku tema posura saoku nyai patah biro. Remce mati dah, nama sumtina. Nyai lupa lor eh. Bila kaga dikaku ocean of knowledge pe. Dicha pada hari ya pada ini sahaja di sini leh terim jauh dong. Wah,
เนี่ยเราไม่เอ้ยเนี่ยเราไม่รู้ทั้งนี้เนี่ยดาวน์อ่ะพวกนี้เนี่ยดาวน์พวกนี้อะไรดาวน์นี่โอ้เจ้าเป็ดตัวเองเนาะที่สาวดีอ่ะน้าบ้านใจประกันเจ้าสาวดีรู้ใช่ตัวอะไรโอ้พวกนั้นจมีได้แต่อะไรเลยแท้ห้องอะไรยี่จีเนี่ยโอ้หน้ากว่ากูเข้าอยู่นั่นแหละพวกนี้เราไปเราไม่เราจะเนี่ยเราเราต้องใช้เนี่ยเราสระเราได้บางกูเลยเลยสิเลย เราได้เล่ากันมาเลยมีอาการอยู่ด้วยเราได้มาเก่าหน้าเด็กคุณมาสิเก่าพวกนี้เราสุนะซาบีเรื่องนี่เนี่ยใช่นี่เนี่ยจะเล่าไปพอทุกท่านน้องนุ่นเรื่องเล่ากูเนี่ยดีอ๋อแค่เกษตรชี้เสียรอยนี่เลยเออรู้ยี่ตัวอะไรชี้กันดีเปล่าวันนี้เสียสัวเอามีอยู่เลยที่เขาบอกมาเบียดรอบพิเศษชี้เสียรอยนี่ที่เขาบอกโอ้อาคุณเราเนี่ย ตัวเขาก็ปีนไปบินลงตัวนะคุกเข่งก็มีอะไรต่างๆเลยสัตว์ต่างๆนะคุณเนี่ยบางชาวเสียชีวิตตีกันจนจะสาวมาสามยันนะตัวเราปีชตัวเราก็ไม่เช่นไรเลยที่ได้ย้ายท่าที่ได้ย้ายเท่าไอ้เด็กเวกูดูว่าพอทุกนั้นไอ้เราอยู่ดังจันนี่เลย แต่อันนี้ชาวเสด็จเป็นพอทุเรียนหลุดเดียวมาบ่อลาเดี๋ยวส่วนน้องแล้วบ่อหุกเข็ดเลยเพราะฉะนั้นดูว่าดูแบ็กกราวน์ก็แต่ก็ได้จานนี่เพียงไอ้นี่จานนี่เพียงไอ้ที่ไอ้นี่ก็แต่ก็ได้จานนี่อุดเต็มหูมีอะไรเต็มยังมาดูว่าเราจะไม่ เพราะฉะนั้นส่วนที่มาบ้านเราเนี่ยมาพิลาราปาร์กาวัตถุศาสตร์พิลาราปาร์กาตัดที่ส่วนเดียวตู้นั้นเป็นตัวนั้นออกงานอีสานเราได้รู้ว่าส่วนต่างอะไรส่วนกับบุหรี่ออกงานเซชันเราได้ออกงานอีสานเลยต่างอะไรเป็นบีร์อะไรมาเราดูว่าตู้ใส่เดี๋ยวมาที่รู้ว่าบุหรี่ก็รู้จริงก็รู้ว่าบาลูไลทุกขันยานเลย อันนี้ดูว่าดูใส่โซ่ละใส่โดนเนี่ยลาลูกค้าเนี่ยขาจะเราเปลี่ยนเลยเลยต้องยังอันลูกแอนเทอร์ละสร้างเลยโอ้ยโรเล่เทสีเลยโอ้ยจะสนุกเสียชาวอีลูกแอนเทอร์เนี่ยดูว่าบิลาระบาร์กาลูนั่นเป็นบิลาไอ้บิลาระบาร์กาโอ้ประมาณยี่มาบาดาบยานเอาไปลูกยานไล่เดินบิลาระสวยเจ้าสวยสักลูกชีเดเทนชาระเจ้า พี่ลาราเจ้าปาราชีก้าสวยชีเดเจ้าชีเดสวยด้วยเจ้าชีเดหัวเดสวยที่แบบนี้เนี่ยเจ้าเนี่ยชีเดลีเดียมันชอบหูเลยดิค่ะลูกก็ชิมาทั่วละเออดูเจ้าชีเดหัวเดนั่นแม่เนี่ยดูอะไรลูกปีละแต่แกจะรออะไรได้แบบมั่วหูแต่แกได้แบบก็รอซามูนียามูนียาวิลเลียนยี่เด แต่แกได้อังกฤษบีดานบีดมาเนี่ยเอาเนี่ยบีดานเนี่ยมาแต่ฉันนั่นดีเนี่ยมาสิพี่ลาราบด้าสว่าจะจัดดาวอยู่ละเลเจตลอดนี่ควายจีบีลาราสว่าเจ้าไม่ไปด้าสว่าชีไปเนาะว่าเราบอกเมงโกสว่าเมียลูกัวตัวเราบ่หูละเมงโกสว่าแก เมงูตัวใหญ่ดีเลยพี่ออกมาละลูกด้าดีเลยพี่นะอะไรได้แบบมีพี่ตาสิเลยสุดประเทศอาลูโจลูกยันนั่นเองครับโอ้ประเทศโตเขาเรียกว่าอะไรอาลูสุดประเทศโตจ้ะหรอกระซ้องกระซ้องกระซ้องอู้อาลูโจลูกยันนั่นลูกเช่นนี้นะเดี๋ยวนี้เราได้ติดตาเลยเส้นนี้ดูได้ได้แบบนี้ก็ลงมาพี่ออกมาสิ สรุปได้ไหมกว่าตัวไปเอ้ยเราอยู่เปียญญาละแต่แกเราดูเปียงมีรถขอนะบ่จะจัดได้สุดเส้นนี้หรือเปียงเขาเอริเตลอนซากะเป็นมาสีรุ่งสุดนัดเดียกันนัดเดียวจะซาเร่เลยซาเร่ค่ะพลาวซาเดเลยบ่เขาได้ได้คือพลาว
ဘလောက်၄ချိန်ရှိတယ်လဲသူတို့စားတဲ့အစာဟာဟောနတ်ပြည်မှာဆိုကိုရောင်နေပါလေရှိဖို့မပေါ်ဘူးရှာဆိုင်ပြိုးရေးလည်းမရှိဘူးဘလောက်စားတော့ဆိုသူတို့နတ်သုတ်တာတစ်ချက်သားလောက်ပဲစားတယ်အများကြီးမစားဘူးနှုတ်ဆိုနတ်အိမ်သားတွေပဲရှိကုန်မှာပေါ့လူတွေမချောင်ဘူးနတ်နတ်ရဲ့ခန္ဓာကိုယ်ကသူတို့ရဲ့ရုပ်ကအင်မတန်မှတိမ်မွေးတာအင်တာမသိမ်မွေးတယ်သိမ်မွေးတယ်ဆိုတာလူတွေရဲ့မျက်စိတဲ့တောင်မမြင်ရတော့သူကလူညာသိမ်မွေးတဲ့ရုပ်မျိုးအစာစားတဲ့အခါမှာသူတို့စားတဲ့အစာကလည်းအင်တာမဟိုစီနှစ်ရှိတဲ့အစာဆိုနည်းနည်းလေးပဲစားသူကမစားလို့စားချိန်လွန်သွားလို့ရှိရင်ဘန်းတောင်းဖြစ်သွားသိရောမရသိလို့ရှိရင်လည်းနတ်ကယုတ်ချမ်းမရှိဘူးယုတ်ကအနုလေးတွေပဲရှိတာဆိုတော့တေးတာနဲ့ပြောက်သွားတာဆိုတော့ဒါဟုတ်နတ်သိန်းကြီးမရှိဘူးနတ်ကတေးလိုက်ရင်ဟုတ်ခနဲ့ပြောက်သွားမီးတောက်များလို့ပေါ့နော်မီးတောက်မီးလျံလေးကြည့်ပါလားအမတမဟုတ်အတုံးခဲမဟုတ်ပဲအတုံးခဲသရံလေးပဲငိမ့်လိုက်ရင်ပြောက်သွားတာပဲရှိရလေသူ့ကဘာမှမချမ်းရဘူးလေမီးတောက်ကလေးပါကျန်တဲ့မိစားသာကျန်တဲ့မိတော့မကြအဲ့လိုပဲနတ်ခန္ဓာကောအလွန်သိမ်မွေးတယ်အလွန်သိမ်မွေးတော့ငြိမ့်နံတဲ့အတွက်ပြောက်သွားတယ်ဒါချာမင်းကြီးတော့ဆွမ်းလာလောင်းတာရှိတယ်လေလူပြေလာပြီးတော့အခုရှိတဲ့နတ်ပြည်ဆိုတာကသူကကုသလုပ်ဖို့ chance နဲတာကိုပြောတာသူလုံးလို့မရဘူးမဟုတ်လုံးလို့ရ chance တားနဲတယ်ဘာလို့နဲတော့ဆိုသူကအမြဲတမ်း12ရာသီပွဲသပင်နေနေယူရဆိုနတ်ပြည်ချင်းချင်း stage show သွားကြည့်ပေါ့အောက်ကလူတွေရောအကုန်ခုန်ပေါက်ဟမ်အဲလို့တော့လဲစာအုပ်ရှိတယ်လို့တော့မယ်တဘာတိကနတ်သားတွေချင်းချင်းဆွေးနွေးတာတော့ရှိပါတယ်ဟောတာပြောတာပေါ့ဆွေးနွေးတာဟောတယ်ဟောလဲဟောတယ်ဟုတ်တယ်ရှိတယ်အဲ့ဒါဒီကရှင်းသွားတဲ့လူကနည်းနည်းပြောလိုက်တာနဲ့တတိယသွားငါကြားဘူးတဲ့ဟာဆိုပြီးတော့သူတို့ကြတော့ညံတာထက်တာလူတွေနဲ့မတူဘာလို့ညံထက်တော့ဆိုလူတွေမှာကတလိတ်တို့သီးခြေတို့တွေခန္ဓာကိုယ်ရဲ့ရုပ်ပိုင်းဆိုင်ရာအညစ်အကြေးတွေများတယ်အဲ့ဒါတွေက block ဖြစ်တဲ့အုံနောက်ကိုနှောက်ရှက်ဖြစ်တယ်သူတို့ကြတော့အကုန်လုံးတန့်ရှင်းကြည်လင်းနေတာဆိုတော့တန်ရှင်းကြည်လင်းနေတဲ့မှန်မြင်ဟာဘာဖြစ်ဖြစ်ရှင်းနေမြင်ရတာပေါ့။နော်မှုံဝါနေတဲ့ဗမာရဲ့လူတွေရဲ့ခန္ဓာကိုယ်ကမှုံဝါနေတဲ့ဟာမျိုးဖြစ်နေတာ။မှုံဝါနေတဲ့မှန်မြင်လိုပဲပေါ့။သိပြီးတော့မကြည်လင်ဘူးပေါ့။နတ်ပြည်လားနတ်ပြည်ကသူကတက်ကတော့ကံကြမ္မာပေါ့။သို့သောသတ်မှတ်ထားတဲ့အမစီပဲနဲ့တည်တဲ့နတ်လည်းရှိတာပဲရှိတာကသူကမနောဘရောတိကနတ်တဲ့ခိတဘရောတိကနတ်လို့နှစ်ခုရှိတယ်တတန်းကတော့သူကနတ်ပြည်ကမြဲတယ်လေသတ်မှတ်ထားတာပဲနတ်ဆိုရင်သူ့ရဲ့ကံကြမ္မာအဲတခါတခါကျတော့သူကအကုသိုလ်ကံကုသိုလ်ကံနဲလို့ရှိရင်လည်းစောစောတည်တယ်နတ်ပြည်ကိုမတော်တဆရောက်သွားတဲ့လူကစောတည်အမြဲတယ်ဆိုပေမဲ့မြဲတယ်ဆိုတာသူ့ရဲ့ life span တစ်ခုကိုပြောတာလူပြည်လို့အတက်ကြမရှိဘူးပေါ့ဟိုသေရရှင်နာတော့သူကံနဲ့သူလောရပေါ်မှာမူတည်တယ်သူကတာဝရင်သာနတ်သူတို့နဲ့အနှစ်တစ်ထောင်ပေါ့နော်အနှစ်တစ်ထောင်သူတို့အရေးအတွက်နဲ့အနှစ်တစ်ထောင်ဆိုလို့ရှိရင်အနှစ်တစ်ထောင်ထိအောင်သက်ရှင်နိုင်ခွင့်ရှိတယ်သို့တော့စောသေးတဲ့ကောင်တွေလည်းရှိတယ်စောသေးတာတွေကမနောဘရောတိကနတ်ဆိုစိတ်ပြမှားပြီးတည်တဲ့နတ်တ
သူတို့ရဲ့ဒေါသကနေဖန်တောင်းဖြစ်သွားတယ်။ဗမာပြည်မှာတော့မနောဘရောတိကနဲ့တည်တယ်လို့ရှိရလေ။ဟာတန်တဲ့တည်သွားတာစိတ်ဆိုးပြီးတော့ကိုရောသားကိုမထိန်နိုင်လို့တည်သွားတယ်လို့အဲ့ဒါမနောဘရောတိကပဲ။နတ်ပြည်ကြတော့နတ်တွေကအမြဲတမ်းသူတို့ကပြောဝဲပြောနေကြတာပဲဗမာလှုပ်လှုပ်ဆံမှဖြစ်တာ။ကျမ်းဖတ်ပြီးတော့ပြောစရာတွေနဲ့ဥယျာဉ်တွေနဲ့ကိုယ့်ရဲ့ အတိုင်းဝိုင်းနဲ့ဒီလိုသွားလာပြောနေကြတာအဲ့မှာနတ်သားတယောက်ကဗိမ္မာန်တွေကနေပြီးတော့သူ့ချမ်းရနေနဲ့ခါပြောလို့ထွက်လာတာတခြားနတ်သားတယောက်ကမြင်တဲ့အခါကျသူကမနာလို့ဖြစ်တယ်ဒီကောင်းကြီးရတာအမြင်ကဆက်ကောင်းတယ်ဟန်ကြီးပန်ကြီးနိုင်တယ်ပေါ့လူတွေလို့ပေါ့အဲဟိုလူကဟိုနတ်ကလည်းပြန်ကြည့်လိုက်တော့သူ့ရဲ့အမူအရာနဲ့တင်သိတယ်ဒီကောင်ငါ့ဘော်မနာလို့ဖြစ်တယ်ဆက် ဒါငါကုသိုလ်ကြောင့်ငါရတာမင်းနဲ့ဘာဆိုင်တော့ဘောသူကလည်းပြန်ပြီးတော့စိတ်တူတယ်ဟိုကောင်ကလည်းစိတ်တူတယ်နှစ်ကောင်နှစ်ကောင်စိတ်တူသွားလို့ရှင်အဲ့ဒါဘာနှောင်းဖြစ်သွားတာသူသေးသွားတာဒေါသကတဖြည်းဖြည်းဒီဂရီအတက်လာတဲ့အခါကျတော့နော်စံချိန်လည်းပြည့်ရောအကုန်လုံးဝုန်းဆိုပြောက်သွားကြနှစ်ယောက်စလုံးသေသွားကြအဲ့ဒါမနောဘရောတိကနတ်လို့ခေါ်တယ်ခိတ္တဘရောတိကနတ်ကတော့အစာစားရမယ့်အချိန်တွေမေး
ကျွန်တော်ကလည်းလွန်သွားရလွန်သွားတဲ့ခါကျတော့သူတို့ရဲ့ကံစားတည်သောကအမတန်ကောင်းတယ်အဲဒီကောင်းတဲ့ကံစားတည်သောကဘယ်တည်းမှအစာမရှိတဲ့ခါကျတော့သူကစတမတ်ကိုသွားလောင်တာပေါ့လောင်ရင်ကုလို့မရဘူးသူကသူလည်းလောင်နာနဲ့တခါတည်းတည်တော့တာ ရှိတယ်ပေါ့ရှိတယ်ကာမဝဆရနတ်ကအဲ့တည်းဖြမာတွေကြတော့အစာမစားဘယ်မှာလဲဗျာဗျာအထုလို့ဘယ်မှာတော့ဘယ်လောက်ကြီးအားထောက်မှာမဟုတ်ဘူးသူတို့ကြတော့လေသူကသိလိုက်တာနဲ့ကျွတ်သွားတာအတိညာထက်တယ်သူတို့ကြတော့ညံနေအတိတာတိတာညံနေဒီဟာကညံရဲ့လုပ်ငန်းလူပြည်မှာလူတွေတရားထုတ်နေတယ်ဆိုတာ စိတ်တွေလွင့်တာကိုအရင်ထိန်ရတယ်မကောင်းတဲ့ဇယိုက်တွေအရင်ချိုးနေရတယ်သီလနဲ့တဖြည်းဖြည်းချင်းကောင်းတဲ့လမ်းကြောင်းပေါ်တင်ပေးပြီးတော့မှလူကအကောင်းမဲ့ရောက်တာပင်ကအကောင်းတာမဟုတ်တော့အကုန်လုံးတဖြည်းဖြည်းချင်းတစ်ဆင့်ချင်းတစ်ဆင့်ချင်းဖယ်ရှားသွားတာလူကနတ်ကြတော့အဲ့လိုလုံးဆရာမလိုတော့ဘူးသူကညံရဲ့သဘောကသူကတိရတယ်မတိရကြောချင်းကတ် မတိတာပြောက်တိတာရောင်းလိုက်တာ ਨੇ သူကတရားလို့ရတာဟမ်ညာထက်တယ်သူတို့ကြာအားညာထက်တယ်တရားဝင်ကြည့်ရအောင်ဒီဘက်ကိုဥလဲတာအဓိကပဲသူတို့ဥမလဲနိုင်လောက်အောင်လဲပြောစရာများတယ်ဒီတော့ဒီလူပြေဆိုတာဂိမ်းကစားတာတို့ဟိုဒီလဲပတ်တာတို့ဒါတော့ပဲရှင်းနော်ဥမာတိတဲ့ဆိုတာဟမ်ဥမာတိတဲ့ဆိုတာဟိုမှာဟိုမှာတော့ ပြောစရာတွေများတယ်လို့အဲ့ဒါသူကတဟိုရင်တုတ်ဆိုရှိတယ်ပင်ကိုယ်တို့ထဲမှာဒီကနေ့သင်ကြားထားတဲ့ပုဂ္ဂိုလ်တွေဟာဟိုရောက်တဲ့အခါကျတော့ တရားဟောတာကြားလိုက်တာနဲ့အော်ဒါငါတီးတဲ့တရားပါလားဆိုစဉ်းမြင်ပြီးသားဖြစ်ပြီးကျွတ်တရားရသွားတယ်အဲ့လိုမဟုတ်လို့ရှိရင်ဒီမိတ်ဆွေတွေကလာတတိပေးတာတို့ဟိုတော့ကဒီတရားတွေအားထုတ်ခဲ့တယ်ဆိုတော့အဲ့ဒီအချိန်မှာပြန်တတိရသွားတာတော့အဲ့လိုဟာရှိတယ်ဟုတ်တယ်လို့အဲ့ဒါကိုပါလဲ၆လက်ခွဲတာတော့ဆက်တဲ့ဆက်ရင်းနေပါဘူးဟုတ်တယ်လို့အဲ့ဒါဆိုလို့ဒီလိုပါပြောပါမယ်တော့အနေနဲ
ရှိတယ်ဗောသူကအဆင်းမြင့်လေအဆင်းမြင့်လေဗောအဆင်းမြင့်နဲ့ပြောပို့ပြီးတော့အဆင်းမြင့်သွားလေအာအဲ့ဒါကစတုမာတွေဘုံကသူကအနေကြဆုံးပဲလေပို့ဆိုးတာဗောသာသနာ့နဲ့အားလုံးရှိတယ်။ဒါရော
Nhưng ngã rộng sự ra tâm yên tâm mạch thả mà hốt bảo ưu. Lớ gà dì ạ, tâm yên sơ yêu là để tâm hồ bảo đế hạ mà. Thì đề lại sơ bì châu trình châu toàn phạm hồ. Nếu như khi giáo lại, thì đề bố sơ châu toàn. Và ai nhiên này ngà mà châu toàn lý tạ thân hạ. Nên ngã rộng sự ra, phía này này, possibility của bảo bảo là probability. Phía này nà lê ưu bảo là, thì chả cả nà mô hủ đà. นบีเนี่ยลุบีเนี่ยสายเนาะนบีอ่ะปูชาชื่อไหนน่ะบ่ลุบีด้วยเปล่าล่ะนะงาเราครับนบีเปญมาบีสุโลชิงอ่ะတော့ဟိုปูชีน่ะบ่เนาะกูบลูปาลาก้วยดิชื่อล่ะเว้ดิมุสลิมนี่แหละชื่อชื่อนี่ครับตะบี้တော့อเมโลอเกยนบียาวดิโลกะคริสเตียนนั่นเนี่ยผิดไปแล้วตะบี้တော့ นั่นแหละผิดไปแล้วตะบี้တော့ว่าบุรุษบาตาตัวนี้ขึ้นมาแล้วเจนัชมาเจนัชมาบกาเปญมาอีอ่ะบุรุษบาตามาหมดอ่ะพญาเนี่ยတွေ့လို့တာဘုရားဘာသာဖြစ်သွားလေအဲ့လိုမိစ္ဆာတွေဒီနတ်ပြမာတွေရှိတာပဲယူဆခြင်းမတူဘူးဒါပေမဲ့ဘုရားပွင့်သွားလို့တော်တော်များများကတော့ချွတ်တရားရသွားတယ် อัตตนาริยะตุพระองค์ขอทาราชื่อเนี่ยอัตตนาริยะตุอนิจฉุสาสตุมารินะมินีเนี่ยพระองค์ล่ะชอกทาราရှင်พระเนี่ยบลูฤาฮะบ่าတော့โหမြတ်စွာဘုရားကိုជីညိုတဲ့ဘလူးရှိတယ်မជីညိုတဲ့ဘလူးတွေရှိတယ်တဲ့မជីညိုတာတွေကပုံများတယ်တဲ့ဘုရားကိုမជីညိုတဲ့အကောင်ကပုံများတယ်တဲ့မချောတဲ့ဒီ ဖះကြီးညိုတဲ့လူဟာနဲတယ်အဲ့ဘာလို့လို့ဆိုတော့တဲ့မြတ်စွာဘုရားကသူများတဲ့မတရားဘူးသူရောအဆမခိုးရဘူးသူတို့ဘာသားမရမပြစ်မှားရဘူးလို့ဖះကရက်သေးတယ်မတော့ဘူးလို့ဟောတာတဲ့သူတို့ကအဲ့ဒါတွေအကုန်လုပ်တာတဲ့အဲ့ဒါကြောင့်မလို့ဖះအဆုံးမနဲ့ဆက်ကြည့်မပြည့်ဘူးမကြီးညိုတဲ့အကောင်တွေကပုံများတယ်အဲ့မကြီးညိုတဲ့အကောင်တွေကဖះရဲ့တပည့်တာဝကတွေကိုသူတို့ကနှိပ်စက်လိုက်မယ်တဲ့ပြောရဲပါ
ီးတော့ရှောက်ပါမယ်တဲ့ဆိုပြီးတော့ရှောက်တာသူကတန်ခတ်မှာဆိုပါစို့ဗုဒ္ဓဘာသာဝင်ဖရာတရားတန်ခါကြီးညိုတဲ့ပုဂ္ဂိုလ်နားမှာတခုခုဒုက္ခပေးမလို့ချောင်းနေတယ်ဆိုရင်အဲ့ဒီကောင်ချောင်းနံမြင်ဇန်တဲ့နတ်တွေကနေတိုင်ကြတိုင်ကြရဲ့ဒီကောင်ကိုဖမ်းဖမ်းပြီးတော့ပထမအပေါ့ဆုံးအပြစ်ကတော့ဒီကောင်ကိုအစည်းဝေးထဲဝင်ခွင့်မပေးဘူးကျင့်ထားတယ်ဒီတဲ့ဟိုရင်ဖြစ်ရင်ဒီကောင်ခြေကျုံးနဲ့နေနှင်းနံလောက်တာအဲ့လိုအဆင့်နဲ့ဓာန်ခတ်တာတွေရှိတယ်တပ်ပြစ်ထားတော့မပါဘူးနောက်ဖမ်းပြီးတော့ထောင်ချမှာတော့ပါတယ်သူတို့လည်းခြေကျုပ်ထားပြီးတော့မလာနိုင်အောင်လုပ်တာရှိတာပေါ့ဗျာလူကမမြင်ရလို့ဟမ်ဘာပြောင်းတာဟုတ်ရှိပါတော့ဒါကတော့သူကန်တဲ့သူငရဲကြတဲ့လူလဲကြာပြိတ္တာဖြစ်တဲ့လူတိရိစ္ဆာန်ကြီးစားလုံးအောင်မကုန်တာအဲ့ဒီပဲရောက်ကုန်မှာပေါ့ဟမ်ဟမ်ဟာပေါ့ဟာပေါ့ဘာသာတိုင်းဗုဒ္ဓဘာသာတိုင်းစိတ်ကောင်းရှိတာမှမဟုတ်ပဲနဲ့စိတ်ပုတ်တွေအများကြီးရှိတယ်စိတ်ပုတ်ရင်တော့သွားပါမယ်ပေါ့အဓိကကစိတ်တက်ကအရေးကြီးတာဗုဒ္ဓဘာသာလည်းမယိုးပလပြီပြီးသွားတော့မှလားအောက်မှာစမ်းဒီစေးစားရဲ့အိတ်ကွာတယ်မင်းရဲ့ဒေစာကြီးလိုက်အောင်ထဲတယ်မကြောက်လားဘယ်ချိန်နဲ့တုန်းလာခေါ့ဩဘယ်လိုလဲ ဒီရနေတာပတန်းနေတော့ကလေးလေးသုံးနေမလေးအဲ့ဒါတွေကတော့ခုခေတ်တော့တိတ်တော့မဆန်းတော့ပါဘူးစကားတက်လွှဲတာဟိုကလေးတွေရှင်းတော့က
အမေဖေပြောတဲ့စကားတော့ပဲသိတာအခုတယ်လီဗီရှင်းရှေ့ချထားတာဆိုတော့သူတို့ကစကားမပြောတတ်ခင်ကတည်းကသူတို့နားထဲမှာအကုန်ရောက်နေဘာကလမ်းနေညာလမ်းနေတောင်သူတို့သိအဲ့ဒါပဲတယ်လီဗီရှင်းရှေ့ချထားဆိုတော့အကုန်လုံးစကားလုံးတွေကအကုန်သိနေကလေးတွေဟာအဲ့ဒါလည်းအကြောင်းတစ်ခုပဲစကားမပြောတတ်ခင်ကတည်းကသူတို့စကားလုံးတွေရနေဒါကဒီလိုရှိပါတယ်သူရဲ့ intention ပေါ်မှာမူတည်တယ်သူကကောင်းစေခြင်းလို့ပြင်စေခြင်းလို့ရေးတဲ့ဟာမျိုးဆိုလို့ရှိရင်ဒါအကောင်းပဲပြောမှာပေါ့ဘာလို့လဲဆို intention ဟာလောကီကိစ္စတိုင်းမကောင်းတာမှမဟုတ်တာလေဟုတ်တယ်ဟုတ်လားလူတွေကောင်းစားစေခြင်းကိုခြင်းတရားကောင်းအောင်လို့ရေးတာတို့နိုင်ငံကောင်းစားစေခြင်းလို့ရေးတာတို့ကျတော့ဒါကဟောပြောမှုတစ်ခုပဲပေါ့ဘုရားရှိပါရာလို့မတရားကတော့ဟိုခုနလိုပေါ့တနေ့ကဘုံပြောတယ်လို့ပေါ့ပါတယ်လို့ဆိုတာလမ်းမမအောင်ပါတယ်ဆိုလို့ရှိရင်ကောင်းတဲ့စိတ်နဲ့ပါရင်တော့ပါလို့ရတာပေါ့မြတ်စွာဘုရားတော်မကြဘူးလားဒီကောသလမင်းကြီးကလတ်စားပြီးဇေရဝံကျောင်းသားမှာဘာသာကြားကိုမြေခွဲပေးလိုက်တာအဲ့ဒါမှဘုရားကကန့်ွက်ခိုင်းတာလေအဲ့ပြောမှဆိုတာနိုင်ငံကြီးလို့ပြောရမှာလားအဲဒီပြင်ဘာသာကြားတွေကစေရွန်ကျောင်းသားမှာမြေဝယ်ပြီးတော့ဆောက်တာကောသလမင်းကြီးကိုနှစ်သိန်းလားလက်ထိုးပြီးတော့အဲ့ဒါကြတော့ဖះသွားကန့်ွက်ခိုင်းတာလေဘာလို့လို့ဆိုသူကစူစူညံညံလှုပ်တာသွားကန့်ွက်ခိုင်းတာမင်းကြီးကိုသွားပြောခိုင်းတာပြောခိုင်းတော့အတွေ့မခံဘူးဖះကိုယ်တိုင်ကြွားတော့မှတွေ့လို့ရဘာပဲဖြစ်ဖြစ်အချုပ်မှတ်တာကောင်းတဲ့စိတ်နဲ့လှုပ်ရင်ကောင်းတယ်ဘယ်သူလှုပ်လို့နော်မကောင်းတဲ့စိတ်နဲ့ရုပ်မာတဲ့စိတ်နဲ့ဆိုရင်မကောင်းလောက်ကောင်းတယ်မလောက်ကောင်းဘူးဆိုတဲ့ဟာကိုအချင်းချင်းမှတ်ထားကုသိုလ်ဖြစ်တဲ့အလို့ဆိုလောက်ကောင်းတယ်အကုသိုလ်ဖြစ်တဲ့အလို့ဆိုမလောက်ကောင်းဘူးအဲ့ဒါဒါအတူတူပဲပေါ့ယဟန်ကြတော့ယဟန်ဥပရိပဲပို့တာပဲပေါ့ယဟန်ဥပရိကစောင့်ထည့်ရမယ့်ဟာတွေကသူ့အတူရှိတယ်ယဟန်ဥပရိကြတော့ယဟန်ဥပရိနဲ့ကြည့်ရတာပေါ့အဲ့ဒါထပ်ပိုးပြီးကြည့်ရတာအဓိကကတော့စိတ်ကောင်းတဲ့စိတ်မကောင်းတာအဓိကကောင်းတဲ့စိတ်နဲ့လှုပ်ထလာဆိုးတဲ့စိတ်နဲ့လှုပ်ထလာအဲ့ဒါဟာအဓိကကြဒါတွေက analyze လုပ်ပြီးမှပြောလို့ရတယ်နော်အကောင်းလားအဆိုးလားဆိုတာ analyze လုပ်အောင်လူတွေကပြောကြတယ်လေကရုဏာဒေါသောကရုဏာဒေါသောသူဒေါသပဲကရုဏာအခြေခံလို့ဒေါသကအပြည့်မရှိတဲ့အောင်ရောပြောတယ်။ဘာမှမလဲ။ကရုဏာကရုဏာပဲဒေါသကဒေါသပဲလေ။ဘုရားတရားတော်ဟာသူ့အတူအရှင်းကြီးပဲမြတ်စွာဘုရား။မူသည် criteria ပေါ့ touchstone ပေါ့။အဲ့ဒါမူသည်မှတ်ထားရမှာကိုလုပ်တဲ့အလုပ်ကိုပြောတဲ့စကားတခုစီနော်။အာဟုတုဖြစ်ဖို့အကြောင်းဖြစ်သလားကုသိုလ်ရဖို့အကြောင်းဖြစ်သလားဒီနှစ်ခုနဲ့ပဲချိအကုသိုလ်ဖြစ်ရင်မပြောနဲ့ကုသိုလ်ဖြစ်ရင်ပြောဟောနောက်တစ်ခုကဘာလို့ဆိုရင်ညီညွတ်ရေးကိုပြပြစေသလားညီညွတ်ရေးကိုအားပေးသလားအဲ့နှစ်ခုဆိုညီညွတ်ရေးကိုပြပြမဲ့စကားမျိုးဆိုမပြောနဲ့လို့ဆိုရအဲ့ဒါတွေကလိုက်နိုင်ရမယ့်အချိန်ပေါ်လာမယ့်ပြဿနာမှန်တယ်ဆိုတိုင်းနင်းကန်လျှောက်ပြောကြမှာမဟုတ်လားမပြောရမှန်တိုင်းပြောရမြတ်စွာဘုရားတုံးတဲ့စကားလုံးကိုကြည့်ဘုရားကမှန်ရမယ်အကျိုးရှိရလောကလူတွေကငါမှန်တာပြောတာပဲဆိုပြီးတော့အကျိုးမရှိတာပြောလို့ရှိရင်ပြဿနာတက်တာပေါ့ကိုပြောလိုက်တဲ့စကားတစ်ခုကြောင့်ပြဿနာတက်သွားရင်မပြောသင့်ဘူးမှန်တော့မှန်တယ်ပြဿနာတက်ရင်မပြောနဲ့အကျိုးမရှိတဲ့စကားကိုမပြောနဲ့လို့ဆိုအကျိုးရှိရအကျိုးဆိုတာကိုအကျိုးသူအကျိုးအလုံးရဲ့အကျိုးရှိနိုင်တဲ့စကားမျိုးရေးပြော
အဲ့ဒါစမ်းမယ်ဖုံးဟောတာရှိတယ်ဓမ္မမှတ်ကြောက်ဆိုတာကောင်းတာလုပ်တိုင်းအကောင်းလို့ကြီးပဲတခါတည်းလေးပြောလို့မရဘူးနော်ကောင်းတာလုပ်ပြီးတော့ဆိုးလုပ်တာတွေများရှိဥပမာလူတွေတရားဝဲကျင်းပါကြတယ်တရားဝဲကျင်းပါတာကောင်းတယ်သို့တော့ရည်ရွယ်ချက်ကသူများကိုပြိုင်မှုဆိုင်မှုလုပ်တယ်ဆိုရင်မကောင်းဘူး intention မကောင်းဘူးအဲ့ဒါဟုတ်တယ်မလားသူများလို့လို့ထားလုပ်တယ်အဲထလို့ပြီးတော့ငါတို့ဘွယ်ကပိုးစီတယ်ကွာသူများဘွယ်ကမစီဘူးကွာဆိုအဲ့ဒါလည်းအကုသို့ပဲတရားဘွယ်လုတယ်ဆိုတဲ့အဓိပ္ပာယ်ကကွာတရားကိုသိပြီးအလုံးတရားတွေသိပြီးတော့မှန်ကန်သိကြပါစေဆိုစိတ်နဲ့လို့ဟောတာအဲ့လိုဟာလုတ်ရင်ပြိုင်လုတ်ရင်လုတ်ရင်လည်းအဲ့လူကဟိုဘောနော်စိတ်ဓာတ်အမှန်ပြောင်းလို့လူဆိုတော့ပြောင်းတဲ့အခါကျကောင်းတယ်မပြောင်းရင်မကောင်းဘူးပေါ့နိနဲ့ကြည်လာတဲ့ခါကျတော့ဟိုပြိုင်ရင်နဲ့စိတ်တော့ရှိတော့ရှိနေသေးတာပေါ့ဒါပေမဲ့မချော်တမ်းသူကဆက်လုံနေသေးတယ်ဒီမှာစိတ်ကြောင်းပေါ်တာခုနှစ်ပုတ်လောက်ဆိုစိတ်ဟုတ်တယ်အဲ့ဒါကိုသေးသေးချာချာနားထောင်ရတယ်သေးချာချာနားထောင်ရတယ်ဖခင်ရဲ့ဆုံးမက mind center teaching လို့ခေါ်တယ်ဘယ်အရာပဲဖြစ်စိတ်ဓာတ်နဲ့ဆုံးဖြတ်ပေးတယ်mind center teaching ကောင်းတဲ့လုံးလုံးပေမဲ့လို့မကောင်းတဲ့ရည်ရွယ်ချက်ကြီးနဲ့လုံးလို့ရှိရင်အကောင်းမဖြစ်ဘူးမှန်ပါဘူးသူကတော့ဟုတ်အကောင်းဟာလဲတိမ်ဆိုးွားသွားတာပေါ့ညံ့သွားတာပေါ့ organizer တွေကသူတို့ပေါ့သူတို့ဘယ်လိုလုပ်တယ်ဆိုတဲ့ဟာပေါ်လင်းမြင်တဲ့သဏ္ဍာန်ကသူက organizer ပဲအဲ့လိုအဲ့လိုမျိုးမာနတရားကိုလေးလာသုံးသပ်ခြင်းဆိုတာမာနတရားကိုလေးလာအာကုသိုလ်ကတော့ကတ်နေတာသူကရှင်အကုသိုလ်မှန်တယ်ဒီမှာရှင်နုရုဒ္ဓရဟန္တာမဖြစ်တာတော့အာကုသိုလ်ကကတ်လေးမြန်လာငါဒိဗ္ဗစက်ကုနဲ့ဆက်ကြဝလာတစ်ထောင်လုံးကြည်နိုင်တယ်ငါတရားနဲ့ထိုင်တာအမတန်သမာဓိတွေလည်းကောင်းတယ်ဒါပေမဲ့ငါရဟန္တာမဖြစ်ဘူးအာသဝတွေကမကုန်ဘူးဖြစ်နေတယ်နော်အဲ့ဒီမှာရှင်သာရိပုတ္တရာသွားမေးတဲ့အခါရှင်သာရိပုတ္တရာထောက်ပြတယ်ငါသက်ကြဝလာတစ်ဆောင်ကိုထိုင်နေကြည့်နိုင်နေဆိုတော့အဲ့ဒါမာနတယ်အဲ့ဒီမာနကြောင့်မဖြစ်နိုင်တာတဲ့မစဉ်းစားနဲ့တဲ့အဲ့လိုစဉ်းစားလိုက်ရင်မာနပဲနောက်ငါဝီရိယတွေလည်းကောင်းတယ်တမာရီတွေလည်းကောင်းတယ်ဘာဖြစ်လို့မဖြစ်တာလဲဆိုဝီရိယလည်းကောင်းတယ်တမာရီလည်းကောင်းတယ်လို့စဉ်းစားနေတာဥဒိစ္စတဲ့စိတ်လွင့်နေတာတဲ့နောက်ဘာဖြစ်လို့မြန်ကယဟနာမဖြစ်တာပါလေလို့တွေးတာကိုကုတ်စာတဲ့အဲ့ဒီတရား၃မျိုးကခန်းနေတာအဲ့ဒါကိုဖယ်လိုက်ပါနိဗ္ဗာန်ကိုဥတည်ပြီးတော့ဘာတစ်ခုမှဘေးရလိုချင်တာတွေထင်တာမြင်တာတွေတစ်ခုမှမထားနဲ့ကိုလုံးတဲ့အလုပ်ဖြောင်းဖြောင်းလုံးလိုက်အဲ့ကြမှာယဟနာဖြစ်သွားတာရှင်းပြတဲ့နာဆိုဘယ်သူ့ကိုပြောတာတော့ဘယ်သူ့ကိုရှင်းပြမှာတော့ကာရှင်းရတာပေါ့ကို့ဘော်မှာအထင်မြင်မှားရင်တော့ရှင်းရတာပေါ့မရှင်းမဲမနေအောင်ရသော်ဗျာဆုံးမထားတာရှိတယ်ငါ့ကိုဖြစ်စေငါတရားကိုဖြစ်စေငါရဲ့တပည့်တန်ဃာတွေကိုပဲဖြစ်စေနော်အပြစ်ပြောလာတယ်ဆိုလို့ရှင်နံပါတ်၁စိတ်မဆိုးနဲ့ပြစ်ပြောလာတဲ့လူတွေ့ရင်စိတ်မဆိုးနဲ့ဖြမဇာလာတော့မှာတေချာဟောတာစိတ်ဆိုးနဲ့စိတ်ဆိုးနေရင်မင်းအကောင်းဆိုးမင်းမခွဲနိုင်တော့စိတ်ဆိုးနေခြင်းဒီမင်းရဲ့ကိုအတွက်ပဲအကုသိုလ်ဖြစ်တယ်အန္တရာယ်ဖြစ်တယ်အဲ့တော့မဟုတ်ရင်မဟုတ်တဲ့ကြောင့်ဖြစ်ရှင်းလိုက်ဒါပဲဒါလုပ်ငန်းပဲချီးမွမ်းလို့ရှိရင်လည်းတစ်ခါလာတယ်ဗျာချီးမွမ်းလို့ရှိရင်လည်းဝမ်းမသာနဲ့နော်ချီးမွမ်းလို့ရှိရင်လည်းဝမ်းမသာနဲ့ဝမ်းသာနေလို့ရှိရင်မင်းအမှန်မသိနိုင်ဘူးအဲ့တော့အကယ်၍သူတို့ချီးမွမ်းတဲ့အတိုင်းကိုယ်ပါဟုတ်တယ်ဆိုရင်ဟုတ်တယ်လို့ဝန်ခံလိုက်ဒါပဲဒါအဲ့ဒါချီးမွမ်းကြရဲ့နဲ့ပတ်သက်ပြီးဖရာအဆုံးမှာဖြမဇာလာတော့မှာရှိတယ်အဲ့လိုဆုံးမထားဖရာကတော့လူလေးသေးမရှိအောင်လူရာလူတွေပါဟုတ်တယ်ဖရာဆုံးမကိုဆယ်လုံးသိရင်တစ်လုံးချင်းမို့တော့ခက်တယ်လက်တွေမှာလက်တွေ့ကျင်းရမှာကြတော့ဟိုဆရာတော့ဆေးပလင်းနဲ့ဆေးတွေပေးထားပါရဲ့ခေါင်းရင်ထိုးထားပြီးဆေးမတော့ပဲနေသလိုဖြစ်နေ
နော်ဟုတ်လားမဟုတ်လားမှန်ပါမှန်ပါဘာသာကိုးကွယ်တာနဲ့လူကောင်းလို့ပြောလို့မရဘူးတခါလေကြတော့မှန်ပါဘာသာတရားကိုးကွယ်တာလည်းလူကောင်းလို့ပြောလို့မရလူကောင်းဆိုတာဘယ်မှာရှားပါတော့ဆိုရင် तू ကပညာရှိသူတော်ကောင်းလူကောင်းဆိုတာ तू ကစံစီရင်လည်းဟိုသူများထိခိုက်တာတော့ကိုယ်ထိခိုက်တာတော့မရှိပဲနဲ့เนาะကောင်းတဲ့ဘက်ကိုပဲစံစီတယ်ကောင်းဖြစ်ဖို့ပဲစံစီတယ်ပြောတဲ့စကားကလည်းပဲကောင်းတဲ့စကားပဲပြောတယ်လှုပ်တာလည်းကောင်းတာပဲလှုပ်တယ်ဒါပညာရှိရဲ့လက္ခဏာ၃မျိုးလို့ခေါ်တယ်ဟိုအားကြတော့ခြံစီရင်လည်းမကောင်းတဲ့ဘက်ပဲခြံတယ်နော်ပြောရင်လည်းမကောင်းတဲ့ဘက်ပဲပြောတယ်အဖြစ်မကင်းတဲ့စကားတွေပဲပြောလှုပ်တဲ့အခါလည်းထုတ်တူပဲသူများရောကိုယ်ရောထိခိုက်မဲ့လှုပ်တူပဲအဲ့ဒါဆိုရင်တော့ဘာလာလို့ခေါ်တာကိုယ်စိတ်တက်ကိုအသိဆုံးပဲနော် check in လုပ် mentor check in သွားလုပ်ကိုယ့်အကူလုပ်ငါစိတ်ပါဘာတွေဖြစ်လဲစိတ်ကောင်းလားစိတ်မကောင်းလားအဲ့ဒါတချို့ကြတော့လေကိုယ့်အပြစ်ကြတော့ကိုမကြည့်နိုင်ဘူးသူများအပြစ်တော့မြင်လိုက်တာအလိုအဲ့ဒါလို့မြင်လို့ရှိရင်လေဒါအမှန်မဟုတ်ဘူးနော်အဲ့လိုတွေဖြစ်တယ်အရေးကြီးဆုံးကတော့ကိုယ်စိတ်ကိုကိုယ်ကောင်းပြန်တာအရေးကြီးဆုံးလက်ဆော့ပြာရာဟုလာကိုဟောတာရှိနေသားတော်ရာဟုလာဟောတဲ့ကမတွေးခင်ကဆင်ញင်ပါတွေးနေတုန်းလည်းဆင်ញင်ပါတွေးပြီးတဲ့နောက်လည်းဆင်ញင်ပါငါတွေးမဲ့အတွေးဟာသူများထိခိုက်သလားငါထိခိုက်သလားနော်တချို့စကလုံးတွေကသူများထိခိုက်သွားတာလေမစင်းသားရင်ကိုပြောလိုက်တဲ့စကားတခုဥပမာပဲဖုံးဖုံးကတခုပြောလိုက်မယ်ဆိုရင်တစ်ဖက်သားထိခိုက်သွားတာတွေရှိတတ်တယ်လေအဲ့အမျိုးတွေပေါ့အဲမြတ်စွာဘုရားကျတော့ तू ကပြောသင့်တဲ့အချိန်မို့ပြောတာဥပမာပဲဒေဝရာကြီးကိုတတိပေးဖို့လိုလာလို့ပြောတာဒေဝရာကြီးကငရဲကြတော့မှာဆိုမြတ်စွာဘုရားကစကားနှစ်ခွန်းပဲပြောတယ်နှစ်အမျိုးအစားနှစ်ခုပဲပြောတယ်ပေါ့တခုကနံပါတ်1ကမှန်တယ်ပြောလိုက်ရင်အကျိုးရှိမယ်သို့တော့ကြားတဲ့လူကမကြိုက်ဘူးအဲ့စကားမျိုးလည်းပြောတယ်နောက်မှန်တယ်အကျိုးရှိတယ်ပြောတဲ့လူကကြိုက်တယ်အဲ့စကားတစ်ခုအဲ့စကားနှစ်ခေါက်ပဲပြောတယ်ဗျာမှန်တိုင်းမပြောဘူးလို့ဆိုလို့တယ်မှန်လည်းမှန်ရမယ်အကျိုးလည်းရှိရခဏတာပေါ့မှန်တော့မှန်တာပေါ့ညီညွတ်ရေးပျက်စီးသွားမယ်ဆိုရင်မပြောအောင်ဟုတ်တယ်အကျိုးမရှိအဲ့လိုဆိုလိုတာလူစရာခက်တယ်နည်းနည်းလေးသိလိုက်ရင်ပါးစပ်ကထိန်းလို့မရတော့ဘူးเนาะဒါလေးတခုကိုပိတ်နိုင်ဘူးလဲပြောချင်တာဒါလေးကိုသိထားရင်တခါတည်းကိုအောက်မထားတယ်အဲ့လိုတွေဖြစ်တာကြားပြီးလားစားတာတင်းလေးလို့ဆိုရင်တော့လူတယောက်ကဘယ်သူအပြင်တိတ်တော်တာပဲဒါပေမဲ့ဆိုရင်တော့သွားပြီနောက်ကဒါပေမဲ့လေးလာလို့ရှင်တော့ however ဆိုအပြစ်ပြောတော့မလို့သာအောင်းမေးလိုက်တော့ကဲကဲကဲဟုတ်ပြီသင်္ကန်းနေလေဗမာပြည်နေတဲလာကြတာလားမသိဟမ်ကဲဆိုလိုက်ကြိုက်တာပြီဣဒံမေပုညံဣဒံမေပုညံနိဗ္ဗာနတ္တနိဗ္ဗာနတ္တပစ္စယောပစ္စယောဟောတုဟောတု
ဤသင်္ကန်းနှင့်ဝိထုငွေတို့မှဖြစ်ပေါ်လာသောပစ္စည်းလေးပါးကိုလူတန်းပါကုန်၏ဤကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းတပည့်ရသရှိကျမ်းမှာစိတ်ချမ်းသာလို့ရဆန္ဒပြကြပါစို့ဟုတ်လားသူလည်းတော်တယ်ဟုတ်ဆေးဦးကြီးမှာလောက်တာဟုတ်တယ်အဲ့လေဟုတ်လားစာမြတ်မြတ်ဖတ်ရမယ်စာပတ်နေတယ်ဗမာတွေဟုတ်တယ်စာဖတ်ရမယ်ဖတ်ပြီးတော့စဉ်းစားရမယ်ကွန်ပယ်ရလုပ်တတ်ရမယ်စာမဖတ်ရင်တော့ဘောဓုတ္တတော့ရမှာမဟုတ်ဘာသာပြည့်ဖြစ်ဖတ်ဖို့လို့မအားလို့ပါဆိုတာကြတော့အဲ့လိုပြောကြမှာပဲထင်တယ်နော်တော်တာပြန်ဆရာဝန်မှာဘာစေကုလားအခုလည်းတပည့်ပြောပါတယ်ဆရာဘယ်စေုံကြီးမှာလဲဟုတ်ဗမာပြည်မှာကြောင်းပြီးရလားဒီမှာလားစစ်တက်ကတော့စစ်တက်တိစစ်တက်ဩဆရာမလောက်တာဆရာဝန်ဆိုတော့ဆရာဝန်ပညာအများကြီးပဲเนาะရှေ့ကိုဆက်ပြီးလိုက်လာပြီးတော့လူပဲစုရသည်ထီအောင်လုပ်ဘူးဘာပြေပါဟာကိုလွဲချော်နေတာတွေရှိတယ်လွဲချော်တယ်ဆိုတော့professional မဟုတ်တော့ဆရာဝန်လို့ဆရာဝန်သင်တန်းတက်ထားပြီးတော့ဈေးရောက်စားတာတို့အလုံးနဲ့ဟိုနဲ့တခြားစီဖြစ်နော်အဲကိုလှုပ်ရှားမဲ့ပညာရက်နဲ့ဒါမှအသက်မွေးဝမ်းကြောင်းပညာခေါ်တာပေါ့ဒါကရတာအသက်မွေးဝမ်းကြောင်းပညာနဲ့ကိုလှုပ်တဲ့အလုံးနဲ့အာဝန်ကွင်ကြဖြစ်နေရင်တော့အကောင်းဆုံးပေါ့နော်ဘာနဲ့လှုပ်ရှားမှာတော့တက်ထားတာတခြားအဲမန္တလေးဆိုပူပေါ်တာပါလားဖွဲရဈေးတယ်ဒီဖွဲရပြီဈေးမရောဘူးတော့မဟုတ်ဘူးပေါ့နော်ဖွဲနဲ့လိုက်တဲ့အလုပ်တစ်ခုတော့ရှိဖို့ကောင်းအလုပ်မပေးနိုင်လို့လားမလုပ်ချင်တာလားလုပ်မပေးနဲ့လို့ရှိဖို့လို့တာနော်ခင်ဗျာဘေးနားဘလို့မှဆက်ပြီးတက်လို့ရတယ်ဟောင်းဝင်ဝင်ကြအလောက်ကနေစောင့်ကြနေမှကောင်းတယ်နော်ခုတော့ဆေးကန်းနေပါလေဆေးုံနေဖွင့်လာတာများတော့ပုဂ္ဂလိကတော့ရတော့ရပါ
ဘုရားပြည်ကလည်းဆေးဆေးဆိုပြီးတော့စုပြုံတိုးကြတာဟောနော်ဒီနာမည်ကြီးတဲ့ဆရာတွေလောက်ပဲလှက်ပတ်ပြီးတော့ဆေးရုံတွေမှာထိုင်နေတာဆိုတော့များများအားလဲနောက်လူတွေတွဲခေါ်ဖို့တော့လိုတော့နော်ဟမ်လူတယောက်ကိုဆရာဝန်တယောက်ကိုတနေ့ကိုလူနဲ့တရား200ကြည့်တယ်ဆိုဘယ်လိုလုပ်ကောင်းလဲနော်ဟုတ်ဘုံတော်ကတခါတော့နားကြိုက်လို့ဆိုပြီးတော့အဲ့ဒီအထူးကူသွားပြထိုင်ကားရှိနေတယ်ရှင်ပြပါပြလို့နားကြိုက်လို့ဆိုနားနဲ့ဓမီလေးနဲ့တစ်ချက်ထိုးပြီးပါရာစီတမော့ရေးပြီအော်ပါရာစီတမော့ငါလည်းရှိသားပဲနားကြိုက်ရင်လည်းငါလည်းတောက်တက်သွားဘုန်းကြီးကတော့အလုံးလက်မဲ့လို့မဖြစ်နိုင်ပါဘူး။ဘာဆိုပရိယတ်နဲ့ပฏิပတ်နှစ်ခုရှိတယ်လေ။ပရိယတ်နဲ့ပฏิပတ်နှစ်ခုရှိသည့်အတွက်ကြောင့်တပြင်းလုံးလုံးချင်းတော့မဲ့ခြင်းမဲ့မှာမဟုတ်ဘူး။ပရိယတ်နဲ့ပฏิပတ်ဆိုတာတော့ကိုစာချခြင်းလေ။ကျောင်းတိုက်တွေမှာစာချလို့ရတာ။ဟုတ်။ပြီးတော့ဘုန်းကြီးတွေဆိုတာလကလည်းပါလဲမျောစရာမရှိတော့။ဒီလိုပဲချကြတာပဲလေ။စေရနာနဲ့ကြေးမလုပ်ဘူးဆိုရင်လည်းတရားအထုတ်မယ်ပေါ့တရားထုတ်ရင်လည်းဘုန်းကြီးတွေကကိုယ်ကိုအထုတ်လို့ရတာအဲ့ဒီပရိယပฏิပတ်နှစ်ခုကနေတခြားဟာလုပ်ချင်ရင်တော့ဖြစ်မှာမဟုတ်ဘူးပေါ့နော်ခုများများကတော့ဆောင်းဝဲအောင်ပြီးလို့ရှိရင်ခုဘုန်းကြီးတွေကပရိဒတ်လုပ်ကိုလုပ်ဖို့နည်းနည်းလေးစိတ်ဝင်စားလာကြတယ်ပေါ့အဲ့တော့ဘုန်းကြီးတွေအများဆုံးအဖြစ်တောရလာတာများတာဆိုကိုယ်ရွာနဲ့ပတ်သက်ပြီးတော့ကလေးတွေစာမတက်တာတွေတောင်းအောင်လုပ်ပေးဖို့တို့နော်မကောင်းတာလေးတွေကောင်းအောင်ကိုကမြို့ရောက်တော့မြို့အမြင်နဲ့ပေါ့တောတွေတိုးတက်အောင်လုပ်လာတဲ့သဘောတော့ရှိအဲ့လိုပဲကိုလုံးကြတယ်တော်များများအခုလုံးလာကြလမ်းသွားဖောက်ပေးတာတို့နော်သူတတ်နိုင်တတ်နိုင်သလားပေါ့ကျောင်းဆောက်ပေးတာတို့အဲ့ဒါကြီးတော့လုံးကြတယ်ဘုန်းကြီးတွေတော်များများပြောမယ်ဆိုလို့ရှိရင်တော့ဗမာပြည်ကလူတွေဟိုတမိုင်းညောင်းနဲ့ချီပြောမယ်ဆိုလို့ရှိရင်ပေါ့နော်ဗမာပြည်ကလူတွေဟာစာမတက်တဲ့ဥယျာဉ်နဲတာဟာဘုန်းကြီးတွေကြောင့်ပဲလို့ပြောအင်္ဂလိပ်ဗြိတိရှလက်ထက်ကအင်္ဂလိပ်ဆိုရတွေဟာအင်္ဂလိပ်လူမျိုးတွေကဒါကိုသဘောပေါက်တယ်သဘောပေါက်တော့ဘုန်းကြီးကျောင်းတွေကိုပြန်အားပေးတယ်သူတို့ထောက်ပံ့ကူညီပေးတယ်ဘုန်းကြီးเจ้าเนี่ยသင်ပေးနေသည့်အတွက်ကြောင့်ဘယ်ဖြစ်လာပေါ့စာတတ်တဲ့ပုဂ္ဂိုလ်များတယ်ပေါ့ကြီးသွား
ခြေရွာတွေပါဆိုရင်ဘုန်းကြီးဩဇာအနာရှိတယ်ကောတချို့ဆိုရင်ရဲကလာပြီးတော့ပွဲတွေပါတွေအုပ်လို့မရဘူးဘုန်းကြီးရှိတယ်ဆိုရင်သူကြောက်တယ်ကောအဲ့လိုဟာတွေရှိတယ်တချို့တော့ရွာတွေပါဆိုရင်ဘုန်းကြီးအုပ်ချုပ်မှငြိမ့်တယ်ပွဲတွေပါတွေဆိုဘုန်းကြီးတွေကကောင်းကောင်းသူတော့ရွာတွေပါဥဆောင်နိုင်တယ်ဆိုလို့ရှိရင်တော့ရွာမှာလည်းညီညွတ်တယ်တော်တော်များများလေဘုန်းကြီးပြောရင်ပြီးတယ်ပေါ့အဲ့တော့ဘာမှပြေပါတော့ဘုန်းကြီးတွေရဲ့ဒီတနင်္ဂနွေလုံးအနှံ့အကျိုးပြုတာတော့ရှိပါတယ်ခုချိန်ထိလည်းအကျိုးပြုတာတွေရှိတယ်မပြုတဲ့နေရာတွေလည်းရှိတာပေါ့နော်တော်များများကတော့ဒါတွေကို promotion လုပ်ပေးနိုင်ရင်တော့ပိုကောင်းလာမှာဆိုတော့အခုဘာကပညာရေးတွေဘာကကိုအားပေးတယ်ဆိုပေမဲ့လို့လုံးလုံးအားပေးမှုတွေမရှိသေးဘူး။နည်းနည်းဟိုအမြင်ကလေးတွေစောင်းတာရှိတာပေါ့။မြင်စောင်းတာလေးတွေရှိ။အဲ့ဒါတွေကိုအကုန်လုံးညှိနှိုင်းတိုင်ပင်ပြီးတော့လက်တွဲလုပ်သွားရင်တော့ဆိုပါစို့ကဗမင်းရဲ့စကူးကတစ်ခုဘုန်းကြီးဘက်ကတစ်ခုဆိုလို့ရှိရင်နည်းနည်းဗမာရဲ့ထုံးစံတိုင်းနည်းနည်းအမြင်စောင်းတယ်ပေါ့တူနဲ့တူတစ်ခါပေါ့။ပူပေါင်းလှုပ်ဆောင်မဲ့အနေအထားမျိုးနှဲသွားအမျိုးဖြစ်လာတော့ရက်ဆက်မကောင်းဘူးပေါ့တခါတည်းကျတော့အဲသူတို့တစ်ခုပေါင်းသွားပြီးတော့အားလုံးလုံးကြမယ်ဆိုရင်တော့လည်းကောင်းပါဘုန်းကတော့အခုကိုယ်ကောင်းနေရှိတာတော့အစင်းမြင့်ဖရာရဲ့တရားတော်တွေလွယ်လွယ်ကူနဲ့လူတွေဘယ်လိုနားလည်အောင်လုပ်ရမလဲဒါပဲစဉ်းစားတယ်။ကျန်တာတွေဖုံးတော့လူမှုရေးတွေလည်းမစဉ်းစားဘူး။အဲ့ဒါပေါ့ဆိုဘာလို့မစဉ်းစားတာတော့ဆိုကိုလုံးနိုင်တဲ့အတိုင်းတားလည်းသေးတယ်။လုံနေတဲ့ပုံကိုယ်တွေလည်းရှိတယ်ပေါ့။အဲ့တော့သူများလှုပ်တာတွေကိုမလှုပ်တော့ဘူး။သူတို့ဟာနဲ့သူတို့လုံလောက်နေပြီ။လှုပ်တဲ့ပုံကိုယ်တွေများတယ်။အဲ့တော့သူများမလှုပ်တဲ့တဲကဘာလှုပ်တင်တယ်လဲကိုယ့်အကိုတွေးပြီးတော့ကိုလှုပ်တင်တာလုံးမလှုပ်တင်တယ်ဆိုတဲ့နေရာမှာအရေးကြီးဆုံးကတနိုင်တစ်ပိုင်းလေးတွေကိုလောက်ဖို့လိုတယ်လူတိုင်းလူတိုင်းဟာနောက်ဆုံးမှာလူတွေလည်းတနိုင်ငံလုံးအကျိုးပြုတဲ့လုပ်ငန်းမလုပ်နိုင်ခြင်းနေပါစေကိုယ့်မိသားစုကောင်းအောင်လုပ်ဟိုလူကလည်းကိုယ့်မိသားစုကိုယ်ကောင်းအောင်လုပ်တယ်ဒီလူကလည်းကိုယ့်မိအဲ့ဒါတွေပေါင်းလိုက်တဲ့အခါကျနိုင်ငံကောင်းသွားမှာပဲအရေးကြီးတာကိုယ့်မိသားစုကိုယ်ကောင်းအောင်လုပ်ဖို့လိုတယ်အများကြီးလုပ်ဖို့မလိုတရွာလုံးကောင်းအောင်တစ်မျိုးလုံးကောင်းအောင်ဆိုမလုပ်နိုင်ဘူးလေမလုံးနိုင်တော့အသီးသီးဒီမှာအင်ဂျီတရားရှိတယ်ဆိုအင်ဂျီတရားလုံးမိသားစုတွေကသူ့ဟာသူထမ်းဆောင်သွားကြတယ်ဆိုလို့ရှင်ဒီတရားလုံးဟာငြိမ်းညံ့တဲ့ရွာဖြစ်မှာပဲအခုကဟိုအဲ့လိုမလုံးနိုင်ကြတာဒီကောဘုံခံယူချက်ကတော့လူတိုင်းလူတိုင်း individual ပေါ့ကိုယ့်ဟာကိုယ်ကောင်းအောင်လုပ်ကိုယ့်ဟာကိုယ်ကြိုးစားအောင်လုပ်ကိုယ့်ကိုကြိုးစားကိုတိုးပွားအောင်လှုပ်ချင်းနေတယ်တိုင်းပြည်ကိုတိုးပွားအောင်လှုပ်တာ ਨੇ အတူတူပဲနော်ဗမာလူမျိုးတွေကဘယ်နေရာပဲဖြစ်ပေါက်ရောက်အောင်မြင်သွားတယ်ဆိုရင်တစ်မျိုးလုံးတနေကိုလူမျိုးတစ်မျိုးလုံးကဂုံယူကြတာပဲလေအဲ့လိုဖြစ်စေချင်ဘုန်းကြီးတွေကလည်းပဲဘုန်းကြီးရထုံချုံထူးချုံထူးချုံလို့လှုပ်သွားတယ်ဆိုရင်အကုန်လုံးကဂုံယူရတာပဲလေအရင်တော့ဘုန်းဘုန်းတော့နိုင်ငံခြားကိုမနေဘူးခင်တော့ကကိုစိတ်တရားချင်းမြောင်းတယ်ချင်းမြောင်းတယ်ဆိုတာကိုเจ้าသူเจ้าရွာတော်မှာတောင်ပိုင်းရွာမြောင်ပိုင်းကိုမွေးတာမြောင်ပိုင်းဆိုရင်တောင်ပိုင်းနဲ့တိတ်မတည့်ချင်အဲ့ဒီလိုခွဲခြားမှုတွေအများကြီးရှိနိုင်ငံခြားရောက်သွားတဲ့အခါကျတော့ဘယ်မျိုးကဘယ်မျိုးသားပဲဖြစ်ဖြစ်ဘယ်ဟာဖြစ်ဖြစ်အားလုံးကမြန်မာဆိုရက်ဟိုအတိနဲ့မြန်မာနိုင်ငံသားဆိုရက်အတိနဲ့အားလုံးပေါ်မှာခြုံငုံကြီးတက်လာခုနအသေးအဖွဲလေးတွေသူเจ้าကိုเจ้าဆိုရက်ခွဲခြားမှုတွေဟာလည်းရော့ပါသွားမြန်မာနိုင်ငံသားဆိုရင်ပြီးတော့ဘယ်သူပဲဖြစ်ဖြစ်အဲ့ဒီစိတ်ဓာတ်မျိုးမွေးဖို့လို့အဲ့ဒီစိတ်ဓာတ်မျိုးမွေးပြီးတော့အလုံးလုံးထားကြတော့ကိုတတ်နိုင်တဲ့လောက်ပဲကိုလို့မတတ်နိုင်တာလို့လို့မရသေးသေးလေးကစပြီးတော့ချက်ယူအောင်လူတယောက်ကြီးပွားသွားတာတနိုင်ငံလုံးအတွက်ဖြစ်ဖြစ်တာအလုံးကုန်ကြရတယ်ငကုံတော့
ဒီအားလုံးပေါ်မှာကျေးဇူးမတင်နိုင်ဘူးအခုတော့အနောထာမင်းကြီးတို့လည်းကျေးဇူးတင်တာပဲသူခက်ကသူလောက်တော့တာဝန်ကျေးတယ်နောက်ဘုရင်နောင်တို့အလောင်းဖရာတို့အကုန်လုံးကျေးဇူးတင်ကြတယ်ပဲဥပမာပြောမယ်ဆိုရင်စကိုင်းကကောင်းမှုတော်ဖရာကြီးတဲ့တဲ့တာလုံးမင်းတရားကြီးပေါ့နော်သူဘာရွယ်ချက်နဲ့တဲ့တဲ့သူတည်သွားတဲ့ကောင်းမှုတော်ဖရာကြီးကကဘာမှာအကျော်ရေရဖြစ်သွားတယ်လေကျော်ရေရဖြစ်တော့သူကျေးဇူးတင်ရတာအကယ်၍ကောင်းမှုတော်ဖရာကြီးမရှိဘူးဆိုရင်ဘာပြဘာပြစရာသူသမိုင်းနေနော်နောက်မင်းကမှဘိုးတော်ကြီးကခေါင်းလောင်းကြီးနဲ့ပထိုးတော်ကြီးနဲ့ချင်းသေးကြီးတို့ရေကန်ကြီးတို့ကြီးလေးကြီးလှုပ်ထားတယ်အခုတိုရစ်စင်တာဖြစ်နေတာပဲလေအဲ့ဒါကျေးဇူးတင်စရာပဲပေါ့အဲ့လိုပဲကျေးဇူးတင်စရာကြံဖန်ပြီးတော့ကိုသူတို့လှုပ်ထားခဲ့တာပဲသူတို့လှုပ်လို့အခုပြစရာရှိတာလေနှုတ်ဘာပြဘာသွားပြအင်ဒိုနီးရှားတို့ဆိုဘောရိုဘူတို့တခုပဲရှိတယ်မလေးရှားတို့ဆိုရှိတော့မရှိဟုတ်တယ်မဟုတ်လားအမိုင်းနဲ့ပတ်သက်အဲ့တော့ဗမာတွေကဒီအန်ဩစရာရှိဗမာလူမျိုးတွေဘိုးဘွားမိဘတွေကျေးဇူးတင်စရာကောင်းတာပါတော့စေမြန်မာစာပေတွတ်တက်အောင်လှုပ်လာခဲ့တာချိုးနိုင်တာဆိုလို့ရှိရင်ကိုယ်ပိုင်ကဏ္ဍမရှိဘူးကိုယ်ပိုင်အက္ခရာမရှိဘူးဟုတ်တယ်မဟုတ်လားမလေးတို့ဆိုရင်ကိုယ်ပိုင်အက္ခရာမရှိဘူးလေပျောက်သွားပြီဗမာကကိုယ်ပိုင်အက္ခရာရှိတယ်ကိုယ်ပိုင်ကဏ္ဍရှိတယ်ကိုယ်ပိုင်ကယ်လင်ဒါရှိတယ်အခေါ်တွေမှန်သမျှအကုန်လုံးဗမာလိုပြန်ရင်ပြန်လို့ရတယ်လေအကုန်လုံးပိဋကတ်နဲ့ရှင်တွဲပြီးတော့စိုက်ပိုင်စိုက်ပခုံးချင်းရှင်ပြီးတော့ဖွင့်ဖြိုးတိုးတက်သွားတာဘုရားယဉ်ကျေးမှုနဲ့မြမယဉ်ကျေးမှုကခွဲလို့မရတော့တွဲသွားတာကအဲ့ဒီလိုတွဲသွားတာကကိုကကိုယ့်ရဲ့ယဉ်ကျေးမှုကမြင့်မားလာတယ်လို့သူတို့ပြောရမှာနော်လို့ဆိုရင်လည်းဗမာလူမျိုးတွေအားစားဒီနှက်ကိုွယ်တဲ့လူတွေပဲဖြစ်မှာဟုတ်တယ်မဟုတ်လားအခုမှဗေနီးယားရောက်ရောက်ဗမာလူမျိုးတွေဟာစီးပွားရေးနှိမ့်ကြနေလို့မျက်နှာငယ်ရတာလွဲရင်ကြံနာကြလောက်ချင်မဟုတ်တော့ခုတော့နည်းနည်းမျက်နှာလေးတော့ပွင့်လာပါပြီထောအဲ့တော့ညီညွတ်ဖို့ဒါပဲမြန်မာလူမျိုးတွေမှာနာမည်စိုးတစ်ခုရှိတယ်နှစ်ယောက်ရှိရင်သုံးခွဲခွဲတယ်လို့ကြားဘူးဖယ်လို့ကိုယ်လည်းမသိဘူးဟမ်အဆုဒါဝင်နေကိုဒါဝင်ဖွဲ့လာတော့ဟုတ်လို့တော့ကိုယ့်အကူကိုတတ်တိုင်တာကိုလုပ်မယ်လို့ပဲစိတ်ကူးလာတာ။သူများလှုပ်တာတွေလှုပ်ပါစေ။အားပေးရင်ပေးမယ်။သူများလို့လိုက်မလှုပ်တော့ဘူး။ခုတော့ဘုန်းကြီးကြောင့်ဘုန်းကဘုန်းကြီးကြောင့်တိုက်လည်းမဟုတ်ဘူး။ရိတ်တာလည်းမတက်ဘူး။ဒါကစင်တာလို့တတ်တာ။ချွတ်လာမေးတယ်ဘာလို့စင်တာလို့တတ်တာ။ဒီစင်တာဆိုတာဌာနပဲလို့စဌာနပဲ။ဒီစကားလုံးကအင်္ဂလိပ်စကားစစ်စစ်မဟုတ်ဘူး။စဌာနဆိုတဲ့ဟာလား။စင်တာဆိုတာအလုံးစုဝေးရဌာနသဘောတခုစင်တာလို့လောက်ထားတာလို့ရိတ်တာလည်းမဟုတ်ဘူးလို့ရိတ်တာတွေရှိတယ်ရိတ်တာပုံစံမလုပ်ဘူးစာတင်တိုက်တွေရှိတယ်စာတင်တိုက်လည်းမလုပ်ဘူးဘုံကစာတင်တိုက်စကိုင်းမှာတန်ခါ200ကျော်ရှိတယ်နောက်မုံရွာမှာတန်ခါ160 90လောက်ရှိတယ်တညင်ဘက်မှာလည်းချောင်းချောင်းတည့်ပေးထားတယ်သူတို့စားချတာဒါကရိုးရအလုပ်တွေပေါ့ပြောရအောင်လဲလောက်အောင်မလို့ရင်လဲသာသနာ껙သွားမှာဗမာပြည်ရဲ့ပရိယတ်တိပညာရေးကမြင်မာတာသိကြတယ်အဲမြင်မာတာဘုန်းကြီးတွေရဲ့ဂျေဇုလို့ပဲပြောအဓိကပေါ့လေဒကာဒကာမတွေရဲ့အားပေးမှုကပါတာပေါ့စာသင်တိုက်တွေကြောင့်မို့လို့ဒီနားနိုင်ငံတွေမှာရှင်ကြီးလိုက်ပရိယတ်တိပညာဗမာအမြင့်ဆုံးပဲဒီပြည်နိုင်ငံတွေလောက်မှာမြင်အိန္ဒိယတီဟိုပရိုဖက်ဆာတွေတည်တယ်ဒီအကြောင်းသူတို့
ဘုန်းတို့သွားရင်အဲ့တော့ပမာပြေကဆိုလို့ရှိရင်သူတို့ထင်ကြီးတယ်ဗိဓမ္မာတတ်တယ်ကပ္ပထပြရတယ်နဲ့အဲ့လိုအဲ့ဒါတွေကပမာပြေထိန်းထားတာတွေပဲခေါ့အဲ့တော့ကိုအားသာချက်ကိုလည်းကိုကသိရသိပြီးရင်ထိန်းရမယ်ထိန်းပြီး promotion ဖြစ်အောင်လုပ်ရမယ် promote လုပ်ရမယ်ကိုအားနေချက်တွေကိုထပ်ဖြစ်ရမယ်လို့ဆိုလို့ဘာပြေပါမရှိလို့ခုမှရှိတာအရင်ကမရှိဖုန်းတို့သွားတော့ကဘာမှမရှိဘီအေတော့ပဲရှိတယ်မာစတာတောင်ရှိဘုန်းကြီးအင်္ဂလိပ်စာသင်ရင်လည်းဒီဘုန်းကြီးလူထွက်ပါဆိုရင်သူကမှမချင်းညိုဒီຫນွေလောက်တော့စားနိုင်မယ်ထင်ပါဘုန်းကြီးကတော့ဟိုတဲ့ကိုယ်တိုင်ပြပါအခုဘယ်သူမှမရှိဘူးကိုချီကိုလက်ပဲရှိတယ်။ရှင့်ရမလေးရှင့်မလေးအဲ့ဒါရမဟုတ်တယ်။နှွေနဲ့ဆောင်းနှွေနဲ့မော်ရင်ဝါရင်းကိုတရားဝဲတွေရမဟုတ်။ enroll လုပ်ချင်နေပြီဗျာ။ဟုတ်ပြန်တယ်။တရင်သွင်းတော့